ခုမဲ့မျိုးရင်ရောက်ပြီ။ဘာဖြစ်လဲ။အကွာဝေးတွေကနှလုံးသားတွေကိုဝေးခွာစေတယ်လို့ထင်မှတ်မိရဲ့အခါချစ်ချင်းမြတ်တာတွေနဲ့စင်တာမှုတွေဟာသတင်းထုတ်ရဲ့အလင်းရောင်အောင်မှာတော့မပုံးကွယ်နိုင်တော့ပါဘူး။သတင်းထုတ်ပွဲတော်မှာချစ်ချင်းမြတ်တာတွေမျက်ဝင်ရွှေ့မှုတွေတောက်ပါစုံအလှတရားတွေကိုVivo V29ရဲ့အတူကန်စားပျော်ရွှင်နိုင်ပါစေ။